ကဘာကျော်ကျောက်စိမ့်တွေထွက်ရှိရာဒေတာဖြစ်တဲ့ကချင်ပြည်နယ်ကဖားကန်ကျောက်စိမ့်မော်ဒေတာအကြောင်းရန်ကုန်ထားတဲ့ဓပုံပြဝဲကိုပြသထားတဲ့မြင်ကွင်းဖြစ်ပါတယ်။ဒီပြဝဲမှာတော့အရင်1964ခုနှစ်ကဖားကန်ဒေတာအခြေအနေနဲ့လက်ရှိအခြေအနေကိုကြားဆက်တွေကိုဓပုံတွေကတဆင့်မြင်တွေ့ရမှာပါ။ ကျွန်တော်ရိုက်ခဲ့တဲ့ဓာတ်ပုံတွေကဖားကန်ရဲ့ရှင်းရှင်းပြောရရင်တော့ဟိုအကုန်လုံးပေါ့နော်ဖားကန်ကိုသွားစရာမလိုဘဲနဲ့ဖားကန်ကိုရောက်သူလူခံစားအောင်ကျွန်တော်ဓာတ်ပုံတွေကိုဗီဒီယိုတွေရောကျွန်တော်တင်ဆက်ပေးထားတယ်ပြသထားတယ်ဓာတ်ပုံတွေကြည့်ပြီးဗီဒီယိုကြည့်လို့ရတယ်ဖားကန်မှာကျွန်တော်တို့လက်ရှိ update ဖြစ်နေတဲ့ဟာတွေကိုကျွန်တော်ရိုက်ကူးပြီးတော့ အကုန်လုံးအက်တစ်လုပ်ပြီးတော့ပြထားတယ်အမှမြေပြိုတာပါမယ်အလောင်းတွေထန့်ထုတ်တာပါမယ်မွေးစီဝတ်သုံးဆွဲတာဒီပါမယ်အဲနောက်ပြီးတော့ရန်တရားတွေနဲ့ကြောက်စိတူးဖို့နေတဲ့ဟာတွေပါမယ်အခြေခံလူတန်းသားရေမစည်းတွေဘယ်လိုလုပ်ကန်စားတောင်းနေရဆိုတော့သူတို့ရဲ့ဘဝတွေပါမယ်အဲကျွန်တော်ဟိုစုံအောင်တော့ကျွန်တော်စူးစမ်းပြီးတော့ရိုက်ပြထားတယ်အဲ့တော့ဒီဓာတ်ပုံပြပွဲလေးကိုလည်းရန်ကုန်မှာရှိတဲ့
နိုင်ရှင်ကြည့်ဖို့ပေါ့လာပြီးတော့ဟိုလာကြည့်ရှုကြပါလို့ကျွန်တော်တို့ဖိတ်ခေါ်ခြင်းနဲ့ရန်ကုန်မှာရှိတဲ့ညီကောင်တို့မှာအားလုံးပေါ့ဟုတ်အခုလိုကြောက်စိမ့်အဓိကထွက်ရှိရာဖားခန့်ဒေတာအကြောင်းဓပုံပြပွဲပြုလုပ်ရတာကတော့ကြောက်စိမ့်နဲ့ပတ်သက်ပြီးနိုင်ငံတော်ကစီမံခန့်ခွဲမှုအားနည်းနေတဲ့အပြင်ကြောက်စိမ့်ကြောင့်ပဲအခြေခံလူတန်းစားပြည်သူတွေကမြေပြိုတဲ့ဒဏ်တွေစစ်ပွဲဒဏ်တွေမွေးရစည်းဒဏ်တွေခံစားနေရတဲ့ဆိုတဲ့အကြောင်းသိရှိစေလိုတဲ့အတွက်ပြသရတာဖြစ်တယ်လို့သိရပါတယ်အခုပြသထားတဲ့ဓပုံပြပွဲကိုတော့ရန်ကုန်မြို့ပြည်သူ့ရင်မြင်နာကရန်ကုန်ကယ်လရီမှာကျင်းပပြုလုပ်နေတာပါမေလ16ရက်ကနေပြီးတော့18ရက်အထိ3ရက်ကြာပြသသွားမှာဖြစ်ပါတယ်ဒီအချိန်မှာအချိန်မီသေးတယ်လို့ဆိုမှာနိုင်ငံတော်မှာတကယ်တော့တာဝန်ရှိတဲ့လူအနေနဲ့သိစေချင်တယ်လေဘာကြောင့်လဲဆိုတော့ကမ္ဘာပေါ်မှာဗမာပြည်မှာတနေရာတဲ့ကချင်ပြည်နယ်ဒီဖက်ကန်ဒေသထွက်တဲ့ကမ္ဘာအဖို့တန်ကြောက်စင်းရန်နာတွေဟာဒေလိုရာထွက်ရှိနေမယ်ဒေလိုရာတူပေါ်နေမယ်ဆိုတော့နောက်ဆိုရင်တရုတ်ပြည်မှာပဲဆိုကြည့်ရတော့ဖကန်ဒေတာကကြောက်စိမ့်ထွက်ရှိရာတောင်တွေဟာအချိန်တိုအတွင်းမှာပဲပျောက်ကွယ်ကုန်နေတဲ့အပြင်တဘာဝပတ်ဝန်းကျင်ပျက်စီးဆုံးရှုံးမှုတွေကိုထိမ့်သိမ့်ဖို့ရေးပေါ်လိုအပ်နေပြီဆိုတဲ့အကြောင်းသိရှိစေဖို့အတွက်အခုလိုပြသရတာဖြစ်တယ်လို့လည်းဆိုပါတယ်။လာရောက်ကြည့်ရှုမဲ့သူတွေအနေနဲ့မနေ့10နာရီခွဲကနေညနေ6နာရီထိဝင်ရောက်ကြည့်ရှုနိုင်မှာဖြစ်ပြီးဓပုံဓပုံချင်းစီကိုရိုက်ကူးခဲ့တဲ့ဓပုံစီယာတွေကရှင်းလင်းပြသပေးသွားမှာဖြစ်တယ်လို့သိရပါတယ်။ကျွန်တော်တရင်ထောက်ရင်းနိုင်ပါI'm going to go to the hospital.